Okay, Namiado, so nuevo, a cushion and sub. You're now the bomb yard, die on. ခိုင်ခိုင်မြဲမြဲပျော့ပျော့ရွှင်ရွှင်နဲ့အချစ်တွေတည်တမ်းပါလေလို့ကျွန်တော်ဆုတောင်းပါတယ်မိပါရဗျာနေ့တည်းလည်းအများကြီးအဲ့လိုတယောက်တယောက်လေ့လာပြီးတော့မှအချစ်ကြတယ်တွေ့လေးဆိုတော့တောင်းကြီးလေးတွေမြန်လို့ရပါသေးလို့ဆုတောင်းပေးပါတယ်ဟုတ်မနေ့မြတ်ဘောတကယ်ချစ်တယ်ခရုလည်းစိုက်တယ်အဲ့လိုကိုဟိုးတောင်လူမျိုးနဲ့ကံပါဝါဖြစ်တဲ့ထက်တော့တကယ်လည်းဝမ်းသာပါတယ်ဟုတ်
တကယ်ဟိုပေါ့နော်အပြင်ဆင်းရဆာအရင်နှပ်ပါပြီးတော့နည်းနည်းလေးအရင်ဟိုပျော်နေမျိုးလို့ယုံကြည်တယ်ရှင်ကိုပွဲတဲ့လူမှကိုတားပျော်နေဆရာလေးဟာမင်းလာတော့ရုံတော့မယုံနိုင်ဘူးပြပထမဆာကြောင်တော့အခုလိုမျိုးသူအာသူရဲချစ်တဲ့လူနဲ့အခုလိုမင်းလာဆောင်ကကိုတငယ်ချင်းပေါ့နော်သူကဝမ်းလဲဝမ်းသာတယ်ရဲလဲပျော်ပါတယ်သူကဟောပါပြောဆိုရလာပြီပေါ့နမျက်တို့အတွဲကြီးကအရန်ကိုချစ်တဲ့ပုံပဲအရန်ကိုကြည်နူးဖို့လည်းကောင်းတယ်နမျက်ဆိုလည်းအရန်ကိုသူ့ဆိုရီးစားရှိရဲ့လက်ထပ်တော့မယ်လို့ပြောတဲ့အချိန်ကျမှအားလုံးကဝုန်းဆိုတီပါအရန်လေတဲ့ဆိုတော့ဟာဆိုအဲ့လိုဖြစ်သွားအရန်အားကြပါတယ်ဒီကတပ်ပန်ထားဝရယူမိကြတရားနဲ့ကြသစ္စာရှိရှိနဲ့အများရန်ချစ်နိုင်ရပါတယ်လို့ဆုတောင်းမိပါတယ်နမျက်ကံကောင်းပါတယ်ကိုချစ်တဲ့သူနဲ့ဟောင်မင်းအောင်နားလည်မှုအပြည့်တွေနဲ့ဟောခီဆုံးနဲ့ဒီပေါက်ဖတ်နိုင်ပါစေလို့ဆုတောင်းမိပါတယ်အောင်မေးအောင်ပေါင်းပြီးတော့ဒီတပကချစ်ပြီးဒီတပကတာရပြောရွှင်နဲ့မိသားစုပိုင်ဆိုင်ပါစေလို့ညီမဆုတောင်းပေးပါတယ်အချစ်ရတဲ့အမနဲ့မြက်ရဲ့နောက်အကိုတို့ရဲ့ဒါညစာစာပွဲဆိုတော့ဟိုမင်္ဂလာမနေ့ပိုင်းရတော့မလားဖြစ်ပြီပေါ့ဒီကနေ့ကျတော့လေဟိုကိုယ့်ရဲ့အမလည်းဖြစ်နေတယ်အရင်လည်းချစ်ရတဲ့အတွက်ဒီကနေ့မှလာရောက်ပြီးတော့မှချီးမြှင့်တာပေါ့နော်မိသားစုအတိုက်မြုံတက်သားတရေသနာသမီးရေသနာနဲ့နှစ်ပေါင်း120တာရောင်ဒီလင်းဒီမရအောင်မေးအောင်ပေါင်းပါစေလို့ဆုတောင်းပေးပါတယ်သားသမီးရေသနာလေးဒီရသည်ရဲ့ဒီပေါ်မျိုးအမြဲတမ်းပဲအိမ်တော်ကြီးပြောပြကြပါစေလို့ဆုမကောင်းတာပေးချင်ပါတယ်တကယ်ချစ်ပြီးယူကြတဲ့ဇနီးမောင်နှံဆိုတော့တသက်တာအလုံးနားလည်မှုအပြည့်တွေနဲ့တည်ဆောက်နိုင်ကြပါစေလို့ချစ်ချင်းမေတ္တာအပြည့်တွေနဲ့တယောက်ပေါ်တယောက်သစ္စာရှိပြီးတော့ရှေ့ဆက်နိုင်ပါစေလို့အမျက်လိုချင်တဲ့အမွာလေးလည်းရပါစေလို့